အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ unbox လုပ်မဲ့ဖနက်ကတော့ Nike SB Dunk Pro Barcelona ဖြစ်ပါတယ်ဒီဖနက်ကိုကျွန်တော် unbox လုပ်လို့ရအောင် support လုပ်ပေးတဲ့ browser ဖြစ်ပါတယ်ဒီဖနက်က sneaker dunk ကနေပြီးဝယ်ခဲ့တာဖြစ်ပါတယ် release date က2021ခုနှစ်9လပိုင်း24ရက်နေ့က release လုပ်ခဲ့တာဖြစ်ပါတယ် Dunk Pro ဖြစ်တဲ့အတွက်သူလာတဲ့ box ကခရမ်းရောင် box နဲ့လာပါတယ်retail ဈေးအနေနဲ့ကတော့ရန်13200ဖြစ်ပြီးတော့ resale ဈေးကတော့ကိုယ့်ရဲ့ site ပေါ်မှာမူတည်ပြီးတော့ရန်16000ဝန်းကျင်လောက်မှာရှိပါတယ်ဒီဖနက်ရဲ့ colorway က FC Barcelona ကို base လုပ်ထားတဲ့ colorway ဖြစ်ပြီးတော့ဖနက်တစ်ရန်လုံးကိုဖနက်တစ်ခုလုံးကိုသုံးထားတဲ့ material က Swiss ကိုအဓိကထားပြီးတော့သုံးထားတာဖြစ်ပါတယ်ဒီဖနက်ရဲ့ထူးခြားချက်က Gym Wrap Navy Blue University Gold အဲ့ဒီ color 3မျိုးကိုဖနက်တစ်ရန်နဲ့တစ်ရန်ကို reverse လုပ်ပြီးတော့သုံးထားတာဖြစ်ပါတယ်နောက်ဖက်ဟီးမှာ Nike စာသားကို stitching လုပ်ပြီးတော့ထည့်ထားပါတယ် lace အနေနဲ့3မျိုးထည့်ထားပါတယ်အပြာရယ်အနီရယ်အဝါရယ်ဖြစ်ပါတယ်ဖနက်ရဲ့အောက်ဆိုးကတော့ gum ဆိုးဖြစ်ပါတယ်ဖနက်ရဲ့အတွင်း in ဆိုးမှာ Nike SB Zoom Air ဆိုတဲ့ graphic print လေးထည့်ထားပါတယ်နောက်တစ်ခုက Nike SB Dunk Pro တွေကသူ့ရဲ့ insole မှာက air cushion လေးပါပါတယ်။ဖနက်စီးရတဲ့အခါမှာပို့ပြီးတော့ comfort ဖြစ်တဲ့ပုံစံပေါ့နော်။ Okay အားလုံးကိုကျေးဇူးတင်ပါတယ်